ထမဆုံးတိုးဟာအိမ်သာသွားတော့မလို့တကားပိတ်လိုက်တာနဲ့တခြားတိုးတစ်ကောင်ကပြုံးပြီးစော့ကစားနေတယ်တိုးကအပြင်ကနေတကားကိုအမြန်ပိတ်လိုက်ပြီးအလွာလိုက်ထပ်ပိတ်လိုက်တယ်အခုပဲမိန်းကလေးကမီးကိုပိတ်ပြီးအိတ်ဖို့ပြင်ဆင်လိုက်တယ်သူမအိတ်ပျော်သွားအောင်တိုးတွေကိုစိတ်ထဲကနေရေတွက်နေလိုက်တယ်တိုးတွေကခြံစည်းရိုးကိုခုံကျော်ဖို့တန်းစီနေကြပေမဲ့တန်းစီနေတဲ့နောက်ဆုံးတိုးကတော့ဆက်ပြီးမထိန်နိုင်တော့ဘူးတိုးကနံပါတ်69ငါအလှည့်ရောက်ဖို့ဘယ်လောက်ကြာအောင်မှလဲလို့မေးနေတယ်နံပါတ်69ကတန်းစီနေတဲ့တိုးကိုကြည့်ပြီးစိတ်မရှိစွာနဲ့မကြပါဘူးလို့ပြန်ဖြေတယ်ဒါပေမဲ့တိုးပိုင်ရှင်က6ထိပဲရေတွက်ပြီးတဲ့အချိန်မှာတိုးကထပ်မေးတယ်နံပါတ်69ကမျက်မှောင်ကျုပ်လိုက်တယ်တိုးပိုင်ရှင်ကဆက်ရေတွက်နေတယ်တိုးကနံပါတ်69ကိုပြန်ပြေးသွားတယ်နောက်ဆုံးတော့နံပါတ်69ကဒေါသထွက်သွားပြီးတိုးကတန်းစီတဲ့ဘက်ကိုပြန်သွားရုံကလွဲလို့တခြားရွေးချယ်စရာမရှိဘူးပိုင်ရှင်ကအဆက်မပြတ်တွန်းအားပေးနေတဲ့အချိန်မှာ40ကနေ80အထိရေတွက်နေခဲ့တယ်သူ့အလှည့်ရောက်တော့မယ်နံပါတ်69ကိုစူးစိုက်ကြည့်ပြီးခုန်ပေါက်လိုက်တယ်မယုံနိုင်လောက်အောင်စိတ်လှုပ်ရှားစွာနဲ့ခုန်ပေါက်လိုက်တယ်ဒါပေမဲ့ထူးဆန်းတာကပိုင်ရှင်ရဲ့အတန်ကရုတ်တရက်ရက်သွားတယ်ခုန်ပေါက်တာကိုမထိန်နိုင်တော့ဘူးခြံစည်းရိုးကချက်ချင်းပျောက်ကွယ်သွားတယ်တိုးတငယ်ကဒေါသတကြီးနဲ့အောက်ခြေကိုဆင်းသက်လိုက်တယ်ပိုပြီးစိတ်ပြက်စရာကောင်းတာကနံပါတ်1ကသူ့ရှိမှရှိနေတယ်သူ့လုပ်ရက်တွေကိုအတုခိုးနေတယ်အဲ့ဒီအချိန်မှာပဲတိုးတငယ်ကသူ့ခန္ဓာကိုယ်ပေါ်ကနံပါတ်ကိုသတိထားမိလိုက်တယ်စိုးသွမ်းတဲ့အကြံတစ်ခုသူ့ကောင်းတဲ့ချက်ချင်းပေါ်လာတယ်နံပါတ်1ကအိမ်သားထဲဝင်သွားတဲ့အချိန်မှာတိုးတငယ်ကဝေးကနေလဲလျောင်းနေပြီးအိမ်သားတကားကိုအပြင်ကနေပိတ်လိုက်တယ်နံပါတ်1ထွက်မလာအောင်ပိတ်ထားလိုက်တယ်ဒါတွေအားလုံးကိုလုပ်ပြီးတဲ့နောက်သူ့ကိုယ်ပိုင်နံပါတ်ကိုခိုးဝှက်လိုက်တယ်ခဏလောက်ရှုပ်ထွေးပြီးတဲ့နောက်သူ့ခန္ဓာကိုယ်ပေါ်ကသူ့ညနှလုံးပျောက်သွားတယ်တန်းစီတဲ့ရှေ့ဆုံးကိုချက်ချင်းပြေးသွားတယ်ခြံစည်းရိုးကချက်ချင်းပြန်ပေါ်လာတယ်တိုးတငယ်ကခုံဖို့အောင်ပွဲခံဖို့ပြင်ဆင်နေပေမဲ့နောက်တစ်စက္ကန့်မှာခြံစည်းရိုးကပြန်ပျောက်သွားပြန်တယ်သူကစိတ်ရှုပ်ထွေးစွာနဲ့ပြန်လှည့်လာပြီးခြံစည်းရိုးကလူတန်းရဲ့နောက်ဆုံးမှာပြန်ပေါ်လာတာကိုတွေ့လိုက်ရတယ်ပိုင်ရှင်ကဒီနေ့ရုတ်တရက်စိတ်ပြောင်းသွားပြီးနောက်ပြန်ရေတွက်ဖို့